ဒီကနေ့2600ခုနှစ်တပည့်ဆက်ချာအခါတော်နေ့ဖြစ်တယ်ရသော်ဗျာသာသနာတော်နှစ်2562နှစ်ထဲမှာဖျားဖြစ်သူရောက်တဲ့45နှစ်ကိုထက်ပေါင်းလိုက်မယ်ဆိုလို့ရှိရင်တပည့်ဆက်ချာတရားဟောတဲ့နှစ်ကိုသိရမှာဖြစ်တယ်ပေါ့ဖျားဖြစ်တဲ့နှစ်မှာပဲတပည့်ဆက်ချာတရားဟောတာမို့အကျဉ်းများအဖြစ်တပည့်ဆက်ချာဆိုတဲ့ဒေသနာတော်တဲ့ဒေသနာတော်ဟာခဏိအထိရွတ်ဖတ်တရေစေပူဇော်နေချတော့မယ်ဖြစ်တယ်အဲ့ဒါနှစ်ပေါင်း2600ခုနှစ်ဒီကနေ့ပြည့်တဲ့နှစ်အဲ့တော့အခုလိုအချိန်မျိုးပါပဲအနောက်လောကရကနေမင်းကြီးကအနောက်လောကရမှာဝင်ရောက်သွားတဲ့အခါမှာအရှိလောကရကနေပြီးလာပြီဝန်းကြီးကပေါ်ထွန်းလာတယ်အဲ့ဒီအချိန်မှာမြတ်စွာဘုရားဣတိပတနာတော်ထဲမှာတပည့်ဆက်ကြတရားကိုဟောတယ်လို့ဒါဟောတဲ့အချိန်ကလည်းဒီလိုအချိန်လို့ပြောမှာပေါ့နော်နေဝင်လာတဲ့အချိန်လေးမှာမြတ်စွာဘုရားစတင်ဟောတယ်အဲ့လိုဟောတဲ့တည်းပဲလူသားတွေအနေနဲ့ကတော့စဉ်းစားကြည့်ပေါ့မိဂရာအောင်လို့ဗမာတွေခေါ်နေကြတဲ့ဣတိပတနာတော်ကြီးဟာတကယ်တော်ကြီးပဲအဲ့ဒီတော်ကြီးထဲမှာညအခါဆိုရင်လူတွေသွားရဲမှာမဟုတ်တာနော်တော်ကြီးထဲမှာမြတ်စွာဘုရားသခင်ရောက်ရှိလာပြီးတောထဲမှာနေထိုင်ကြတဲ့ပိဿဝဂိယသိ5ပါးအဲ့ဒီမှာရှိနေမြတ်စွာဘုရားကြွပြီးတော့သူတို့ကိုတပည့်ဆက်ကြတရားဥဟောတယ်လို့ဆိုရမှာပေါ့စัจ जा လို့ဆိုတဲ့အခါဗမာလူမျိုးတွေရဲ့စိတ်ထဲမှာစัจ जा ဆိုတာလဲနေတယ်လို့ပဲအောင်းမိကြတယ်ဒါမို့လို့လဲပိန်းကြီးသရနဲ့လဲပြကြတယ်တကယ်ကတော့တပည့်ဆက်ကဓမ္မဆက်ကဆိုတာဘာကိုပြောတာတုံးလို့ဆိုလို့ရှိရင်မြတ်စွာဘုရားရဲ့ဟောပြောနိုင်တဲ့ဒေသနာဉာဏ်စွမ်းဟောပြောတတ်တဲ့ဒေသနာဉာဏ်စွမ်းရည်ကိုဓမ္မဆက်ကလို့ခေါ်တယ်တရားတော်ကိုထုတ်ဖော်ပြီးတော့လူတွေရဲ့နှလုံးသားထဲရောက်အောင်ဟောပြီးတဲ့ဒေသနာဉာဏ်ဒေသနာဉာဏ်ကိုစတင်ပြီးတော့အလုံးလုံးထားအောင်ဓမ္မစက်ကဘဝတနာလို့သူတို့ခေါ်တယ်ဒီအချိန်တုန်းကရှေ့မှာဘယ်သူကမှမဟောသေးဘူးမြတ်စွာဘုရားသိတဲ့တရားတွေကိုဘယ်ပုဂ္ဂိုလ်ကိုမှမဟောခဲ့ဘူးမဟောသေးဘူးဣတိပတနာတော်ရောက်တဲ့အခါမှာဒီကနေ့ဒီရက်ဒီအချိန်မှာရှင်ကုဏ္ဏညအမှုရှိတဲ့ပိဿဝဂိ5ပါးကိုမြတ်စွာဘုရားစတင်ပြီးတော့ဓမ္မစက်ကပဝဒနာသုတ်တံကိုဟောတယ်အဲ့တော့သိဖို့ရဓမ္မစက်ကဆိုတာဘာကိုခေါ်ရအောင်လို့ဆိုရင်ဒေသနာဉာဏ်ဒေသနာဉာဏ်ဆိုတာဘယ်လိုရှင်းပြရမလဲလို့နားလဲတဲ့အသိဉာဏ်ကိုဒေသနာဉာဏ်လို့ခေါ်တယ်အဲ့တော့ဒေသနာဉာဏ်ဆိုတာကအလုံးလုံးတဲ့ဟာဒေသနာဉာဏ်မတိုင်ခင်ကဒါတွေကိုသိရှိသဘောပေါက်ပြီးသားဖြစ်တဲ့ပฏิဝေဒဉာဏ်ဆိုတာလည်းရှိသေးတယ်ပฏิဝေဒဉာဏ်ကဘယ်မှာဖြစ်တုံးဆိုရင်ဘုရားဂယမဟာဗောဓိပင်အောက်မှာဖျားဖြစ်တဲ့အချိန်မှာတရားခတ်သိမ်းကိုအကုန်သိသွားတာအဲ့ဒါပฏิဝေဒဉာဏ်လို့ခေါ်တယ်တရားစစ်တရားမှန်သစ္စာ၄ပါးကိုထိုးထွင်းပြီးတော့သိသွားတာပฏิဝေဒဉာဏ်အဲ့ဒီသိထားတဲ့အတိုင်းဒီကနေ့စတင်ရှင်းပြတာကိုဒေသနာဉာဏ်နဲ့ရှင်းပြတာဖြစ်တယ်အဲ့တော့ဓမ္မစက်ကဆိုတာဟာဒေသနာဉာဏ်ကိုဆိုလိုတယ်လို့စတင်ပြီးတော့ဟောပြောတဲ့အလုပ်ကိုမယမနာဆောင်ရွက်တော့မှဖြစ်တယ်ပေါ့ဒီကနေ့ဟာစတင်လိုက်တယ်ဆိုလိုတာတရားပွဲကြီးဒီကနေ့စလိုက်ပြီလို့ပြောတာနော် non stop အကုန်လုံးမြတ်စွာဘုရားနောက်ဆုံးဒီကုသနာယောအင်းကြီးမင်းဆုံးရဲ့အောက်မှာခင်းထားတဲ့ညောင်ဆောင်တလုံးပေါ်မှာလျှောင်းဆက်တဲ့အချိန်ထိအောင်တရားပွဲဟာစတယ်ဟောနေတာအများအားဟောနေတယ်အဲ့ဒီဟောပြောမှုကိုစတင်တာကိုပဝတ္တနာလို့ခေါ်တယ်အဲ့ဒါကိုဓမ္မစက်ကပဝတ္တနာဒေသနာဉာဏ်စတင်ဖြစ်ပြီးတော့ဖြစ်စေပြီးဟောပြောတဲ့တရားကိုဓမ္မစက်ကပဝတ္တနာသုတ်တံတရားလို့
မြန်မာလိုကြတော့စက္ကကိုစัจ जा လို့ပြန်ပြီးတပည့်စัจ जा တရားလို့လူတွေကခေါ်ကြတာနော်အဲ့တော့ကိုနားလည်ထားတဲ့အဓိပ္ပာယ်နဲ့အခုရှင်းပြထားတာ ਨੇ တခြားစီဖြစ်လိမ့်တခြားစီဖြစ်လိမ့်ဒါကြောင့်မို့စစ်မှန်ကိုမှတ်သားဖို့ရအတွက်ဓမ္မစက္ကဆိုတာတရားကိုစတင်လည်ပတ်စေနိုင်တဲ့ဒေသနာဉာဏ်တော်မြတ်စွာဘုရားရဲ့ဟောပြောတဲ့ဉာဏ်စွမ်းကိုဓမ္မစက္ကလို့ခေါ်တယ်အဲ့ဒီဓမ္မစက္ကဉာဏ်တော်ကြီးကိုစတင်အသုံးချပြီးဒီလိုဆိုတာနော်ဉာဏ်နဲ့သိလာတယ်ကိုသိတဲ့ subject ကိုစတင်ပြီးတော့သင်္นานဖွင့်လှစ်ပြီးဟောပြောတယ်ပေါ့ဒါပါပဲနော်စတင်ပြီးတော့ဟောတယ်အဲ့တော့အစဆုံးဟောတဲ့တရားကိုပဲတရားဥလို့ခေါ်တယ်အခုလိုညာဝိယအချိန်မှာတောတောင်နဲ့ဆိုတာတိတ်ဆိတ်ငြိမ်သက်တယ်ငြိမ်သက်နေတဲ့အချိန်မှာမြတ်စွာဘုရားနဲ့ရဟန်းမဖြစ်သေးတဲ့ယသိ5ဦးပိဿဝဂီ5ပါးတောထဲမှာတပင်တပင်အောက်မှာထိုင်ရင်မြတ်စွာဘုရားကတရားကိုပွဲကိုစတင်တာဖြစ်တယ်အခုလိုမီးတွေလည်းထွန်းထားတာမရှိဘူးတန်ချက်ဆက်တွေလည်းမပါဘူးနော်မိုက်လည်းမပါဘူးတောထဲမှာတရားစပြီးတော့ဟောလူသားတွေအနေနဲ့ကတော့9ယောက်ပဲသို့တော့မြတ်စွာဘုရားဓမ္မစကြာဟောတဲ့အချိန်မှာကောင်းကင်ယံကနေရောက်ရှိလာကြတယ်ပြမက18ခရီးရှိတယ်နတ်ပေါင်းကတော့အသင်ချေဘာလို့လဲဆိုတော့သူတို့ကစောင့်စားနေကြတာဘုရားလောင်းမွေးဖွားတဲ့အချိန်ကနေစပြီးတော့ဒါကိုစောင့်စားစောင့်မျှော်နေကြဒီနေ့ဒီရက်ကိုအလုံးကစောင့်မျှော်လူတွေအနေနဲ့ကမသိတာနတ်တွေပြမတွေအနေနဲ့သိတော့ဒီနေ့ဒီရက်ကိုစောင့်မျှော်နေကြတာမြတ်စွာဘုရားဣတိပဒနာတော်ထဲမှာဒီတရားကိုစဟောတော့မယ်ဆိုရင်နတ်ပေါင်းအသင်ချေပြမပေါင်း18ကလေးတို့ဟာရောက်ရှိပြီးတော့တပည့်ဆက်ကြတရားကိုလာရောက်နားထောင်ကြတယ်ဆိုအလုံးကိုကြီးမားတဲ့ပရိသတ်ကြီးပေါ့တော်ထဲမှာဆိုတော့မြင်ရတဲ့ပရိသတ်ကတော့လူသားအနေနဲ့5ပါးပဲရှိတယ်ပိဿကဲ့ပဲကွန်တင်ညာဗတ္တိယဝပ္ပမဟာနာမအတ္တစီလို့ခေါ်တဲ့ယသိသူတော်စင်5ဦးအဲ့ဒီသူတော်စင်5ဦးမြတ်စွာဘုရားသခင်ကိုရောမြတ်ကဒွေမီဝိခွေအန္တာပပစ္စည်းတေနလာသေဝိတ္တပါဆိုတဲ့ဒီစကလုံးကစပြီးတော့ဟောတာအဲ့တော့တပည့်ဆက်ချာရဲ့အနှစ်သာရလေးကိုကြည့်အောင်တပည့်ဆက်ချာတရားရဲ့အနှစ်ချုပ်ကိုပြောစမ်းပါဆိုလို့ရှိရင်ဓမ္မလမ်းစဉ်တစ်ခုကိုချမှတ်ပေးခြင်းပဲဖြစ်တယ်နော်အမှန်တရားကိုသိဖို့ရအတွက်လမ်းစဉ်တစ်ခုကိုချမှတ်ပေးလောကမှာအမှန်တရားဆိုတာအရေးကြီးတယ်အမှန်တရားကိုမသိကြအောင်လူတွေအမှန်တရားကိုသစ္စာလို့ခေါ်တယ်သစ္စာဆိုတဲ့နာမည်နဲ့ပြောနေကြတာတွေကတော့အများကြီးရှိတယ်နော်ကိုထင်ရသစ္စာလို့ပြောနေကြတဲ့အခါမှာမြတ်စွာဘုရားသခင်ကသစ္စာလို့ပြောတာ4မျိုးပဲပြောထားတယ်ဒီမှာ4မျိုးအဲ့ဒီသစ္စာတရားကိုရှင်းပြဖို့အဲ့သစ္စာတရားကိုသိနိုင်တဲ့လမ်းစဉ်လောက်ထုံးကိုမြတ်စွာဘုရားဟောကြားတာပဲဖြစ်တယ်တပည့်စัจ जा တရားဟောတယ်ဆိုတာအမှန်တရားဆိုတာသစ္စာဆိုတာဘယ်လိုဟာကိုခေါ်တာလဲမြတ်စွာဘုရားဟောပြောတဲ့အမှန်တရားဟာဘယ်လိုဟာလဲလို့ဆိုလို့ရှိရင်စာပေကျမ်းကမှာဆိုထားတဲ့အတိုင်းပြောပါဆိုသစ္စာမှန်ကန်မှုဆိုတာဟာတဲ့မိရဲ့တဘာဝမိဆိုတာရဲ့တဘာဝကြည့်မိဆိုတဲ့တဘာဝဟာထာဝရမှန်ကန်နေတယ်ဘယ်လိုမှန်တာတော့ဆိုမိဆိုတာပူတယ်လောင်တယ်ဒါဘယ်မိပဲဖြစ်ဖြစ်ထင်းမော်ဆွဲလောင်တဲ့မိပဲဖြစ်ဖြစ် gas အိုးမှာဆွဲလောင်တဲ့မိပဲဖြစ်ဖြစ်ဘယ်နေရာမှာပဲဆွဲလောင်တဲ့မိပဲဖြစ်ဖြစ်မိဟုသမျှသည်ပူခြင်းလောင်ကျွမ်းခြင်းဆိုတဲ့ဒီတဘာဝလက္ခဏာပြောင်းလဲသွားတာမရှိဘူးအဲ့ဒါလို့ထာဝရမှန်နေတဲ့အမှန်တရားကိုဒီလိုဆိုလို့သစ္စာလို့ခေါ်တယ်နော်လောကပฏิကတိတဲ့လောကသားတွေရဲ့အနေအထားတစ်ခုဟာလည်းပဲမှန်ကန်တာပါရှိတော့ဆိုရင်လောကဟာလူသားတွေတရားတွေမှန်သမျှဟာမွေးဖွားလာပြီးရင်
အိုခြင်းဆိုတဲ့သဘောရှိတယ်မအိုတဲ့လူမရှိဘူးအိုပြီးနာခြင်းဆိုတဲ့သဘောရှိတယ်သိခြင်းဆိုတဲ့သဘောရှိတယ်မသိတဲ့လူဆိုတာလည်းမရှိဘူးမအိုမဲ့လူဆိုတာလည်းမရှိဘူးမွေးဖွားလာတဲ့လူတိုင်းဟာဒီသဘာဝကိုကျော်လွှားပြီးမသွားနိုင်ဘူးအဲ့ဒီလောကသဘာဝလို့မှန်ကန်နေတာကိုသစ္စာလို့ခေါ်တယ်အဲ့ဒီသစ္စာနော်အဲ့သစ္စာကိုမြတ်စွာဘုရားသိဖို့အတွက်လမ်းစဉ်ချပေးတယ်အရေးကြီးဆုံးကသစ္စာသိဖို့အမှန်တရားကိုသိဖို့ဒါဖြင့်အမှန်တရားကိုသိဖို့ဆိုတော့လူတွေသိနေတဲ့အသိဟာအမှန်တရားမဟုတ်ဘူးဆိုတာထင်ရှားတယ်အမှန်တရားမဟုတ်ဘူးဆိုတော့အမှန်တရားမဟုတ်တာတွေကိုဘယ်လိုသိနေတော့လူတွေသိနေတာမျက်လက်ပြထားတယ်လို့မျက်လက်ကိုသွားကြည့်တဲ့အခါမှာအလွဲအမှားတွေလူတွေသိတယ်မျက်လက်ဆရာကစက္ကူတွေဆုပ်ပြီးတော့လှုပ်လိုက်တဲ့အခါမှာပကံနဲ့ထည့်ပြီးတော့ပြုတ်လှုပ်ပြလိုက်တဲ့အခါမှာခောက်ဆွဲကြော်ဖြစ်သွားတယ်စက္ကူကခောက်ဆွဲကြော်ဖြစ်သွားတယ်ဆိုတာတကယ်ဖြစ်သွားတာမဟုတ်ဘူးစက္ကူကစက္ကူပဲနော်စက္ကူကစက္ကူပဲလှည့်လိုက်တာလူတွေရဲ့မျက်စိကိုလှည့်လိုက်တဲ့မျက်လက်အတက်နဲ့လှည့်လိုက်သည့်အတွက်ကြောင့်လူတွေဟာစက္ကူစုပ်အစားခောက်ဆွဲကိုသွားတွေ့တယ်အမှန်တရားဆိုတာဟာအဲ့ဒါလို့မျက်လက်ပြတဲ့ဟာမဟုတ်ရဘူးတဲ့စက္ကူဟာစက္ကူပဲနော်မျက်လက်ပြပွဲတွေသွားချီးတာတွေ့ဘူးကြပါလိမ့်မယ်အဲ့ဒီမျက်လက်ပြတဲ့ဟာတွေဟာအမှန်တစ်ခုမှမဟုတ်ဘူးနော်ကြံဖန်ပြီးတော့လက်မျက်လက်လှုပ်ထားတာဖြစ်တယ်ပေါ့တခုမှမဟုတ်ဘူးသို့သောလူတွေဟာတကယ်လို့ထင်သွားကြတယ်အစစ်အမှန်လို့ထင်သွားကြတယ်အဲ့လိုအစစ်မှန်လို့လွဲမှားပြီးတော့ထင်နေကြတာတတ္တလောကကြီးတစ်ခုလုံးဟာအမှန်တရားပျောက်ကွယ်ပြီးတော့အစစ်မှန်မဟုတ်တာတွေကိုအမှန်လို့ဆွဲသွားကြတယ်အဲ့ဒါသစ္စာတရားကနေတွေးဖီးပြီးတော့အမှားတရားတွေကိုယင်းထဲမှာပိုက်နေကြတယ်အမှန်တရားတွေဟာပျောက်ကွယ်သွားတယ်လို့သူတို့ပြောနောက်တစ်ခုကတန်လျက်ဆိုတာတွေ့ဘူးတဲ့လူလည်းတွေ့ဘူးကောင်းတွေ့ဘူးပါလိမ့်မယ်တန်လျက်ဆိုတာနေပူတဲ့အချိန်ကလေးနဲ့အောက်ကမြေကြီးကအခိုးငွေ့လေးထနေတဲ့အချိန်လေးမှာအဲ့ဒီမြေကြီးကအခိုးငွေ့နဲ့အပေါ်ကမိုးလေးဖွဲဖွဲလေးရွာလိုက်တဲ့အခါကျတော့အောက်ကအပူရှိန်နဲ့နေရောင်နဲ့ပေါင်းလိုက်တဲ့အခါကျတော့လှိုင်းခရက်ကလေးတွေလို့လှနဲ့အဝေးကနေကြည့်လို့ရှိရင်ရှည်ပြင်းကြီးလို့ထင်ရတယ်ပေါ့အဲ့ဒါကိုတန်လျက်လို့ခေါ်တယ်ရှည်ပြင်းကြီးလို့ထင်နေရတယ်ဒါတွေကကွင်းပြင်းကြီးတွေလွယ်ပြင်းကြီးတွေမှာဒီလိုလမ်းမှာလွဲမှားသွားစေတတ်တယ်ပေါ့အဲ့ဒီတန်လျက်ကိုမြင်လို့ရှည်စားတဲ့သမင်ဟာရှည်ပြင်းကြီးလို့ထင်ပြီးတော့သွားလိုက်တဲ့အခါမှာပျောက်ကွယ်သွားတယ်ရှည်ရှာမတွေ့ဘူးသူ့စိတ်ထဲမှာတော့ရေလို့ရှည်ပြင်းကြီးလို့မြင်ရတယ်သို့တော့ရေလည်းမဟုတ်ဘူးဆိုတော့အခုခေတ်ကျတော့ပို့ပြီးတော့များသေးတယ်ဒါတွေကနော်ပို့ပြီးတော့မြင်ရများသေးတယ်ရှုရှင်တွေကြည့်လိုက်မယ်ဆိုရင်အစစ်မှန်လို့ထင်နေကြတယ်ဘယ်ဟုတ်မှလဲအစစ်ကနေအတုလောက်ထားတာတွေကြီးပဲအကုန်လုံးအဲ့ဒါတွေပဲလူတွေကဘလောက်အစစ်ထင်သွားတော့ဆိုရင်အမလေးငိုစရာရှိရင်မျက်ရည်ကတုတ်သေးတယ်အဲ့ဒါဟုတ်ထင်တာဟုတ်ထင်လို့လေသစ္စာတရားမဟုတ်လွဲမှားသွားတဲ့အရာကိုဟုတ်ထင်သွားတယ်လို့သူဆိုလို့အစစ်မှန်မဟုတ်ဘူးတစေကြောက်တဲ့ပုဂ္ဂိုလ်ကညအသေးပင်ငုတ်ကြီးကိုကြည့်ပြီးတစေကြီးလို့ထင်ပြီးတော့အာသူစီလာနေပြီလို့မျက်လုံးကြီးပြူးပြနေတယ်လို့ဓာရီပါကိုအကုန်လုံးမြင်အောင်နေဖြစ်လာအဲ့ဒါလို့ထင်အောင်မြင်အောင်နေဖြစ်နေတာတွေဟာတန်လျက်လို့ပဲအမှန်မဟုတ်ဘူးဆိုတာအဲ့လိုသဘာဝတရားတွေကလူတွေရဲ့စိတ်ကိုလွှမ်းမိုးနေတယ်မျက်လက်ပြထားခံရသလိုတန်လျက်ကိုရေထင်းနေရသလိုအဲ့ဒါလိုပဲအမှန်တရားနဲ့ဝေးကွာပြီးအလွဲအမှားတွေကိုအဟုတ်ထင်နေကြတယ်တဲ့လူတွေသတ္တဝါတွေဟာအဲ့လိုအလွဲအမှားတွေကိုအဟုတ်ထင်နေဟုတ်တာပေါ့ဓာတ်ကြည့်လိုက်မယ်ဆိုရင်လူဆိုတဲ့
တဘာဝတရားဟာယုံနဲ့နာနှစ်ခုပဲရှိတယ်အဲ့ဒီယုံနဲ့နှစ်ခုပေါ်မှာပုံပန်းတန်တန်နဲ့အမည်နာမတွေတက်ပြီးဒါကဘသူပဲဘယ်ဟောဘသူပဲသူကငါနဲ့ဘာတော်တယ်ဆိုတာတွေပါဆွဲထည့်ပြီးတော့လူတွေဟာမုန်းစရာရှိမုန်းရတယ်ခင်မင်စရာရှိခင်မင်လာကြအပူတွေဖြစ်လာနော်အပူတွေဖြစ်လာတကယ်ကတော့ယုံနဲ့နာနှစ်ခုပဲရှိတယ်ဘာမှမရှိဘူးဟုတ်အစစ်မှန်လို့ထင်ပြီးတော့လူတွေကကြောက်စရာရှိကြောက်လာကြတယ်မုန်းစရာရှိမုန်းလာကြတယ်ခင်မင်စရာရှိခင်မင်စိတ်တွေဖြစ်လာတယ်အဲ့ဒီခင်မင်မှုမုန်းတိမှုတွေဟာအစစ်အမှန်ပေါ်မှာဖြစ်တာမဟုတ်ဘဲနဲ့အလွဲအမှားပေါ်မှာသွားဖြစ်နေကြတာလို့သူဆိုလို့တယ်ပေါ့နော်အဲ့ဒီလွဲမှားတွေပေါ်သွားဖြစ်ရုံရမကဘူးလူတွေကမရှိတာကိုအရှိလို့ထင်နေကြတယ်အသိဉာဏ်နဲ့ရှာကြည့်လိုက်မယ်ဆိုရင်ပျောက်ကွယ်သွားတာတွေအများကြီးပဲစစ်ဆေးကြည့်လိုက်ရင်ပျောက်ကွယ်သွားတာဥပမာတစ်ခုကြည့်အောင်တစ်ပင်လို့ပြောတယ်ဘာကိုတစ်ပင်ခေါ်တာလဲလို့မေးလိုက်မယ်ဆိုရင်လက်ညှိုးထိုးပြောမှတစ်ပင်ကြီးဆိုသူလက်ညှိုးထိုးတာဘာထိုးမိမလဲဆိုရင်ပင်စီကိုထိုးမိခြင်းထိုးမိမယ်အကိုင်းကိုထိုးမိခြင်းထိုးမိမယ်တစ်ခုချင်းဖြုတ်ပြီးမေးကြည့်ပါလားအမြင့်ကတစ်ပင်လားဆိုမဟုတ်ဘူးပင်စီကတစ်ပင်လားဆိုလည်းမဟုတ်ဘူးညင်းမှာအကိုင်းကတစ်ပင်လားဆိုလည်းမဟုတ်ဘူးအရွက်ကတစ်ပင်လားဆိုလည်းမဟုတ်ဘူးအပွင့်လားဆိုမဟုတ်အတီးရမဟုတ်အားလုံးကသူ့ဟာနဲ့သူဖြစ်နေအားလုံးပေါင်းစပ်ထားလိုက်တဲ့အခါကျတော့သူကတစ်ပင်လို့ထင်သွားတာလူမှလည်းထို့တူပဲခေါင်းပေါ်ကဆိုရင်လွဲမှားပြီးတော့ခေါင်းပေါ်ကဆိုရင်ဘက်ကိုရောက်သွားရင်ဘယ်နဲ့နေနော်အဲ့တော့သူ့ပုံစံလေးအတိုင်းခေါင်းပေါ်ကဆိုရင်ရဲ့ရှေ့ထိပ်ကနှစ်ဖူးပြင်းအဲ့ဒီအောက်ကငယ်ငယ်တော့ပြောတာလို့ပဲလွင်မြင်ပြီးတော့တောထန်တောထွန်းပြီးတော့ရေတွင်းနှစ်တွင်းနဲ့ရေတွင်းနှစ်တွင်းပြီးတော့ဂူနှစ်ဂူတဲ့ဂူနှစ်ဂူပြီးတော့တင်းကြိုင်းနဲ့အဲ့ပြောကြတယ်နော်အဲ့ဒီလိုလူရဲ့သဘာဝပုံဖော်ထားတာကိုကြည့်ပြီးလူလို့သတ်မှတ်ပြီးမုန်းရင်လည်းမုန်းတယ်ခင်ရင်လည်းခင်တယ်အဲ့လိုဖြစ်တယ်တကယ်ကတော့အရှိတရားတွေတခုမှမဟုတ်ကြဘူးအားလုံးဟာစိတ်ထဲမှာထင်အောင်မြင်အောင်နေဖြစ်နေတယ်အသိဉာဏ်နဲ့ရှာကြည့်လိုက်မယ်ဆိုရင်အားလုံးကပျောက်ကွယ်သွားတာမင်းဟာသပင်ကိုခေါ်တာလားလို့ဆိုမဟုတ်ဘူးသပင်ကသပင်ပဲခေါင်းကိုလားဆိုခေါင်းလည်းခေါင်းပဲလေလူမှမဟုတ်တာနေရက်လားဆိုနေရက်ကလူလားဆိုနေရက်ကလည်းလူမဟုတ်ဘူးနှာခေါင်းကလူလားဆိုနှာခေါင်းလည်းလူမဟုတ်မျက်စိကလူလားဆိုဒါမျက်စိကလည်းလူမဟုတ်အားလုံးတစ်ခုစီကိုကင်ပြီးမေးကြည့်ပါလားလူပြောက်သွားပြန်အဲ့ဒါလို့ပြောက်ကွယ်သွားတဲ့အရာတွေမှန်သမျှဟာအမှန်အစင်စစ်မဟုတ်ဘူးလို့သူတို့ပြောတာထင်အောင်မြင်အောင်ဖြစ်နေကြတာအဲ့ဒီသစ္စာတရားတွေဟာပျောက်ကွယ်နေတယ်ဟောအဲ့ဒီပျောက်ကွယ်နေတဲ့သစ္စာတရားတွေကိုသိအောင်ဘာလုပ်ရမလဲဆိုတော့မြတ်စွာဘုရားလမ်းစဉ်ချမှတ်ပေးတာကိုဓမ္မစကြာလို့ခေါ်တယ်ကဲလမ်းစဉ်ချမှတ်ပေးတဲ့အခါမှာမြတ်စွာဘုရားချမှတ်ပေးတာလမ်းသုံးသွယ်ထဲမှာနှစ်သွယ်ကိုရှောင်ပြီးတော့အလယ်လမ်းလို့ဆိုရယ်မဋ္ဌိမပฏิပဒါကသွားသစ္စာတရားကိုတွေးရှိဖို့ရအတွက်လမ်းနှစ်သွယ်ကိုရှောင်ပြီးတော့ဗဟုလမ်းမကလမ်းနှစ်သွယ်အစွန်းရောက်နေတဲ့လမ်းနှစ်သွယ်ကိုရှောင်ပြီးအလယ်လမ်းကသွားမယ်အဲ့ဒီအလယ်လမ်းတိုင်လျှောက်ပြီးဆိုတဲ့အခါကျတော့မှသစ္စာဆိုတဲ့အမှန်တရားကိုတွေ့မယ်လို့သူဆိုတာနော်ဒါဓမ္မစကြာရဲ့အနှစ်ချုပ်ကဒါပဲအဲ့တော့မြတ်စွာဘုရားချမှတ်ချင်တာလောကလူတွေဟာလမ်းလွဲလိုက်နေကြတယ်အေးပိဿဝကိယဟန်တွေကိုမြတ်စွာဘုရားဟောတယ်ဒွေပိဘိက္ခွေအန္တာပပ္ပစိတေနနသေဝိတ္တပါကိုယ်တဏ္ဍာမှာရှိတဲ့အငြိအကျေးတွေကိုထုတ်ဖို့လူကောင်လူလောကကိုရှောင်ကျဉ်ပြီးတော့ယဟန်ဘဝကူးပြောင်းလာတဲ့ပုဂ္ဂိုလ်တွေဟာတဲ့ဟောဒီလမ်းနှစ်သွယ်ကိုမလိုက်နဲ့လမ်းမှားနေတဲ့လမ်းနှစ်သွယ်ကိုမလွတ်လမ်းနှစ်သွယ်ကဘာလို့ဆိုရင်ကာမဂုဏ်အာယုန်တွေကိုခံစားပြီးတော့ချမ်းသာဒုက္ခခံစားတဲ့လမ်းဒီလမ်းဟာလဲမှားရွံ့တဲ့အဓိကကတော့ဘာတော့ဆိုလို့ရှိရင်အနတ္ထတန်ဟိတောကောင်းကျိုးကိုပဲဖြစ်စေဘူးဆိုးကျိုးပဲဖြစ်စေတယ်နောက်ဆုံးမှဆိုးကျိုးကိုပဲပေးတာပဲနောက်တစ်ခုကတော့အတ္တကိလမထနုယောကောအသိဉာဏ်ရဖို့အတွက်ကိုယ့်ကိုညှင်းဆဲတယ်အစာငတ်ခံတယ်စူပေါ်အိတ်တယ်နေဘူးလှမ်းတယ်ဆိုတဲ့ဒီတ
ပတ်အကျင့်နေဟာအဲ့ဒီခေတ္တကခေတ်စားလာတာမြတ်စွာဘုရားကိုယ်တိုင်ပဲ6နှစ်ပတ်လုံးဖျားမဖြစ်ခင်ကဒီအကျင့်တွေကိုကျင့်ခဲ့ဘူးတယ်ပေါ့အဲ့ဒါတွေဟာလည်းအသိဉာဏ်ရတဲ့လမ်းကြောင်းမဟုတ်ဘူးဆိုလိုတာကကာမချမ်းသာတွေခံစားနေလို့ရှိရင်လည်းအသိဉာဏ်ဖြင့်အမှန်တရားကိုတွေ့မှာမဟုတ်ဘူးကိုယ်ခန္ဓာကိုညှင်းဆဲနေတဲ့လမ်းကြောင်းနဲ့သွားရင်လည်းပဲသစ္စာဆိုတဲ့အမှန်တရားကိုတွေ့မှာမဟုတ်ဘူးအမှန်တရားဆိုတဲ့သစ္စာကိုတွေ့ချင်ရင်မစ္စည်းမပฏิပဒါမစ္စည်းမဆိုတာအဲ့ဒီလမ်းကြောင်းနှစ်သွယ်ရဲ့အလယ်ဘိုးမှာရှိတဲ့လမ်းပฏิပဒါဆိုတာအဲ့ဒီလမ်းကြောင်းကိုသွားရမယ်အဲ့ဒီအလယ်လမ်းကြောင်းတိုင်းသွားရမယ်အဲ့ဒီအလယ်လမ်းကြောင်းဟာဘာလို့ဆိုရင်သမ္မာဒိဋ္ဌိမှန်ကန်တဲ့အမြင်သမ္မာသင်္ကပ္ပမှန်ကန်တဲ့အတွေးသမ္မာဝါစာမှန်ကန်တဲ့စကားပြောဆိုမှုကိုချင်းသီလသမ္မာကမ္မန္တမှန်ကန်တဲ့အလုပ်ကိုလုပ်တယ်သမ္မာအာဇီဝမှန်ကန်တဲ့အသက်မွေးမှုတိုင်းအသက်မွေးတယ်သမ္မာဝါယာမမှန်ကန်တဲ့ကြိုးစားမှုနဲ့သမ္မာတတိမှန်ကန်တဲ့အမှတ်ရမှုသမ္မာသမာဓိမှန်ကန်စွာစိတ်ကိုတည်ငြိမ်အောင်ထားမှုဆိုတဲ့ဒီမဂ္ဂင်၈ပါးဟာဒီမဂ္ဂင်၈ပါးဆိုတဲ့ဒီလမ်းကြောင်းကြီးဟာမစ္စည်းမပฏิပဒါလမ်းကြောင်းကြီးပဲဖြစ်တယ်ကာမဒုက္ခဆိုတဲ့လမ်းကိုလည်းမသွားနဲ့အတ္တကိလမထာဆိုတဲ့လမ်းကြောင်းကိုလည်းမလိုက်နဲ့အလယ်လမ်းဖြစ်တဲ့မဂ္ဂင်၈ပါးအကျင့်တရားဆိုတဲ့ကိုယ့်ရဲ့အရည်ချင်းရှိရအတိုင်းသွားရမယ်လို့ဆိုလို့အမှန်တရားကိုတွေ့ချင်လို့ရှိရင်အမှန်မြင်မှုဆိုတဲ့ဉာဏ်ပါရမယ်အမှန်မြင်မှုအတွက်အမှန်တွေးတတ်ရမယ်အမှန်မြင်အမှန်တွေးမှအမှန်ပြောမှဖြစ်တယ်အမှန်ပြောမှအမှန်လုံးမှဖြစ်တယ်အသက်မွေးမှုမှန်ကန်မှဖြစ်တယ်အဲ့လိုလုံးမှကျိုးပန်းအထောက်မှုဆိုတာလည်းမှန်ကန်မယ်အမှတ်ရမှုဆိုတာလည်းမှန်ကန်မယ်စိတ်တည်ငြိမ်မှုဆိုတာလည်းမှန်ကန်မယ်အဲ့ဒီမဂ္ဂင်၈ပါးနဲ့ပေါင်းစပ်ဖွဲ့ထားတဲ့မစ္စည်းမပฏิပဒါဆိုတဲ့အလယ်လမ်းတိုင်းကိုသွားတဲ့နော်ဒီလမ်းကြောင်းနဲ့ဒီလူလောကကိုရှုမြင်သုံးသပ်ရမယ်လို့ဆိုလို့တယ်နော်ဒီလမ်းကြောင်းကနေပြီးတော့ဒီကိုမြင်နေကြအမှားတွေပေါ်မှာရှုမြင်သုံးသပ်ကြည့်လိုက်အဲ့လိုရှုမြင်သုံးသပ်ကြည့်လိုက်လို့ရှိရင်ဒီလမ်းကြောင်းကနေပြီးတော့ဘာတွေဖြစ်လာတော့ဆိုစက္ခုကရဏီမြင်နိုင်တဲ့စွမ်းအားတွေရလာလိမ့်မယ်တဲ့ညာနာကရဏီအသိဉာဏ်စွမ်းအားတွေရလာလိမ့်မယ်ဒီမစ္စည်းမပฏิပဒါလမ်းတိုင်းရှောင်လန်းလိုက်လို့ရှိရင်အမြင်တွေရလာမယ်အသိတွေရလာမယ်ဒါတွေမကဘူးဒီအကျင့်တရားဟာမစ္စည်းမပฏิပဒါလမ်းကြောင်းဟာအပိညခါတိုင်းနဲ့မတူတဲ့ထူးခြားတဲ့အသိဉာဏ်တွေရလာမယ်တမ္ဘောဓထိုးတွင်သိတဲ့အသိဉာဏ်တွေရမယ်ဥပတမရင်ထဲနှလုံးထဲမှာပူလောင်နေတဲ့ကိလေသာတွေကိုဖယ်ရှားနိုင်စွာရှိလာမယ်နိဗ္ဗာန်ရခန္ဓာကိုယ်ကြီးထိအောင်ငြိမ်းသွားပြီးတော့နောက်ဆုံးနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်သည်ထိအောင်ဒီလမ်းကြောင်းဟာပတ်ရောက်သွားတယ်ဆိုအဲ့ဒီမစ္စည်းမပฏิပဒါလမ်းကြောင်းအတိုင်းကိုရှောက်လို့ဒီကနေ့ဒီရက်မှာမြတ်စွာဘုရားတွင်စကြတရားဟောခဲ့တာဖြစ်အဲ့ဒါဝိပဿနာတရားကိုအချင်းချင်းဟောတာပဲဖြစ်တယ်ပေါ့ဒါဖြင့်အမှန်တရားသိဖို့ဆိုတာဒီလမ်းကြောင်းနဲ့သွားတဲ့အခါမှာအမှန်တရားကိုဘယ်လိုသိလဲဆိုလူတွေကကောင်းတယ်လို့ထင်နေတဲ့အရာတွေတဲကအဆိုးတွေကိုဆွဲထုတ်ပြလိုက်တယ်မြတ်စွာဘုရားဒုက္ခ၈မျိုးဒါအမှန်သိရမယ့်အရာတစ်ခုဒုက္ခကိုဒုက္ခလို့ထင်နေကြတယ်လေဒုက္ခကိုအကောင်းထင်နေကြတယ်အဲ့ဒီမှာသာတိပိဒုက္ခဘဝမှာမွေးဖွားလာတာလူတွေကတန်မိုးရှိတယ်ထင်တယ်အမေမွေးနေ့ပွဲတွေဘာတွေကျင်းပပြီးတော့ Happy Birthday တွေတောင်လုပ်နေလိုက်သေးတာအကောင်းထင်လိုက်ပုံကတော့နော်အဲ့ဒါလို့ထင်နေတာဒီရောဆရာတော်ဘုရားကြီးကတော့မွေးနေ့ပွဲလို့မခေါ်ဘူးအိုးပွဲတဲ့နာမည်ပေးထားတယ်အိုးပွဲတဲ့အဲ့ဒီမှာသာတိပိဒုက္ခဆိုမွေးဖွားလာခြင်းဟာဒုက္ခစရာပိဒုက္ခအိုးရလည်းဒုက္ခအိုးရကြတော့နည်းနည်းရိတ်စားမိလာတယ်ဘာလို့လဲဆိုခေါင်းကဆိုရင်မဖြူခြင်းမဲနဲ့ဖြူနေတော့ဆိုးနေရတယ်နော်ဆိုရင်ကကြွပြန်တော့လည်းမကြွမှကြောက်တယ်အဲ့တော့အကျွတ်တရားလည်းရတယ်အဆိုးတရားလည်းရတယ်ဟုတ်တယ်ပါ
သွားနာပြန်တော့လေသွားဆိုင်ကြပြန်တယ်သွားကျိုးတယ်ပရိတွန့်ပြန်တော့လေဘိုးတောက်ထိုးပြီးတော့ပရိတင်းအောင်လုပ်တယ်အဲ့တော့ဒုက္ခကိုပြန်ပြီးတော့ဖုံးနေကြတာမြတ်စွာဘုရားကခုနပြောတဲ့မေက္ခစီမပฏิပဒါလမ်းကြောင်းကနေပြီးသွားလိုက်လို့ရှိရင်ဒုက္ခ10မျိုးတွေးလိုက်မယ်တဲ့ဒါအကောင်တစ်ခုမှမရှိဘူးတဲ့မွေးဖွားလာခြင်းဟာလည်းပဲဒုက္ခဘာကြောင့်လဲဆိုမွေးလာလို့ဒုက္ခတွေအကုန်တွေးရတာမကြိုက်တာတွေမှန်သမျှမွေးဖွားလာအိုးမယ်တဲ့နေမကောင်းထိုင်မသာဖြစ်မယ်ယောဂတွေဖြစ်မယ်ဗျာဒိပိဒုက္ခမရဏပိဒုက္ခသိခြင်းဆိုတာလည်းဒုက္ခပဲအပိယဟိတံပြောကိုဒုက္ခကိုမကြိုက်တာတွေနဲ့လည်းပဲအတူမနေရဘူးမဟုတ်ဘူးလောကကြီးဟာကိုမကြိုက်တာတွေနဲ့လည်းအတူဖြစ်နေရတယ်ကြိုက်ကြိုက်မကြိုက်ကြိုက်မွေးလာမှတော့နေပြီတော့သူဆိုတော့ကြိုက်မကြိုက်ဆိုတာလူရင်ပြောတာမဟုတ်ဘူးအခြေအနေတစ်ခုအာယုန်တစ်ခုကစပြီးကိုမကြိုက်တာကြီးနဲ့ပေါင်းသင်းဆက်ဆံနေရတယ်ပြီးဟိဝေပြောကိုကြိုက်တာလေးကြတော့မလွတ်ချင်ဘူးလေလွတ်လိုက်ရတယ်ကိုကြိုက်တာကြတော့လေလွတ်လိုက်ရဗျာယံပိဿာနလဘတိတံပိဒုက္ခကိုဖြစ်ချင်တာကြတော့လေတခုမှမဖြစ်ဘူးဘာလို့လဲဆိုကိုကသပင်ကလေးအမြဲတမ်းနဲ့ချင်တယ်နဲ့ဖူးဖြူလာတယ်ကိုကသပင်မကျွတ်ချင်ဘူးကျွတ်တယ်မရဘူးနော်ပရိမတွန့်ညင်မှုတွန့်လာမယ်သွားမကြိုးချင်မှုကြိုးလာတယ်အဲ့တော့လူဟာယူရွေးလာတယ်ဆိုတာကိုမဖြစ်ချင်တာတွေဖြစ်တာဆုတောင်းလို့ရမလားဆိုမရနောက်ဆုံးကြတော့ကိုယ်တိုင်ပင်ပင်ပန်းပန်းရှာဖွေထားရတဲ့ပစ္စည်းဥစ္စာတွေအလုံးထားပြီးတော့ဘဝတစ်ခုဆုံးသက်သွားကြတယ်လူတွေကကိုမျက်နှိုးတဲ့အရာတွေအလုံးထားပြခဲ့ရမရဏပိဒုက္ခနော်ယံပိဿာနလဘတိတံပိဒုက္ခအလုံးခြုံကြည့်လိုက်တဲ့အခါကျတော့တဲ့ခုရထတဲ့ခန္ဓာ၅ပါးကြီးဟာဒုက္ခပဲတန်ခိတ္တေနပင်စုပါရဏခန္ဓာဒုက္ခအချင်းချုပ်ပြောလိုက်မယ်ဆိုရင်အဲ့ဒီဒုက္ခတွေအလုံးဟာဘယ်ကလာတာတုံးဆိုခန္ဓာကလာတာဖြစ်တယ်ဒုက္ခ10မျိုးကိုမြတ်စွာဘုရားခွဲခြားပြီးတော့ဟောပြောတယ်ဒုက္ခ10မျိုးကိုတပည့်ဆက်ကြတရားတော်မှာဒါတွေဟာမင်းတို့ကြိုက်เสียမကောင်းတဲ့အရာတွေပဲဒါတွေကိုမင်းတို့ကြိုက်နေကြတယ်ဒါတွေဟာတကယ်ဒုက္ခတွေပဲအဲ့ဒီဒုက္ခတွေကိုမြင်ဖို့ဒုက္ခလို့မြင်ဖို့ရအတွက်ဟောဒီမေဇိမပฏิပဒါလမ်းကြောင်းအတိုင်းကျင့်လို့သူဆိုလို့တယ်ဒါရင်လားလို့ဆိုဒီဒုက္ခတွေကသူ့အတူဖြစ်နေတာမဟုတ်ဘူးမင်းတို့လိုချင်လို့ဖြစ်နေတာယာယံတဏပောနုဘူဟိကနန္ဒီရာဂသာဂတာဆိုကြိုက်နေလို့ဖြစ်နေတာအဲ့ဒီကြိုက်နေတဲ့တဏှာတွေဟာဒီဒုက္ခကိုထုတ်လုပ်နေတဲ့အရာတွေဖြစ်တယ်လို့အမှန်တရားတွေကိုမြင်လိုက်ပြန်အဲ့ဒီအခုပြောတဲ့ဒုက္ခကြီးခန္ဓာ၅ပါးဆိုတဲ့ဒုက္ခကြီးချုပ်ငြိမ်းသွားမှဆင်းရဲဒုက္ခဆိုတာလွတ်မှာအမှန်တရားမငြိမ်းသေးသမျှတော့ရှိနေဥမှာပဲအဲ့ဒီခန္ဓာဆိုတဲ့ဒုက္ခကြီးငြိမ်းသွားဖို့ရအတွက်ကတဏှာကိုဖယ်ရှားနိုင်မှာဖြစ်တယ်လိုချင်မှုတဏှာအကျွမ်းမဲ့ချုပ်သွားပြီဆိုလို့ရှိရင်ခန္ဓာ၅ပါးဟာလည်းချုပ်သွားမှာဖြစ်တယ်အကြောင်းတရားချုပ်မှအကျိုးတရားချုပ်တယ်ဆိုတဲ့ယောတတ္တယေဝတဏှာယအတေတဝိရာဂနိရောဓောဆိုပြီးမြတ်စွာဘုရားစတုတ္ထအမှန်တရားကိုသုံးခုမြောက်တတိယအမှန်တရားကိုခုလိုဟောပြီးတော့စတုတ္ထအမှန်တရားကတော့ဟောဒီမဂ္ဂင်၈ပါးဒီလမ်းကြောင်းပဲလို့ဟောအမှန်တရားကိုသိဖို့ဒီအကျင့်ကနေသွားတဲ့အခါမှာအခုလိုအမှန်၄ချက်တည်းမှာအမှန်၄ချက်ကိုကွက်ကွက်ကွင်းကွင်းရှင်းရှင်းလင်းလင်းသိသွားလူဘဝကြီးမှာနှိမ့်ဆက်နေတာဒုက္ခထိုဒုက္ခကိုထုတ်လုပ်နေတာကသမုဒယတဏှာအဲ့ဒီတဏှာကိုပယ်လိုက်မှនិရောဓဆိုတဲ့အကျိုးတရားကိုရမှာအဲ့ဒီនិရောဓဆိုတဲ့ခန္ဓာ၅ပါးချုပ်ခြင်းဆိုတဲ့ကိလေသာချုပ်ခြင်းဆိုတဲ့ဒီនិရောဓအဆင့်ရောက်ဖို့ရအတွက်ဟောဒီမဂ္ဂင်လမ်းကြောင်းကနေရှောက်လို့ဆိုပြီးတော့မဇ္ဈိမပฏิပဒါလမ်းကြောင်းကိုအခုလိုဖော်ထုတ်ပြီးတော့ဟောကြားတာဟာတပည့်ဆက်ကြတရားတော်ရဲ့အနှစ်သာရတာဖြစ်တယ်အကျဉ်းချုပ်ပြန်ပြောမယ်ဆိုရင်မလျှောက်လိုက်ရမယ့်လမ်းကြောင်းနှစ်ခုရယ်လျှောက်လိုက်ရမယ့်လမ်းကြောင်းတစ်ခုရယ်မြတ်စွာဘုရားစတင်ပြီးအဲ့ဒီလျှောက်လိုက်ရမယ့်မဇ္ဈိမပฏิပဒါလမ်းကြောင်းကလျှောက်ပြီးဆိုလို့ရှိရင်
အမြင်မျက်စိနဲ့အသိဉာဏ်ဓုတွေကိုရရှိလာမှာဖြစ်တယ်စိတ်နှလုံးအိပ်ချမ်းမှုတွေနိဗ္ဗာန်ကိုရှာတွေ့လာမှာဖြစ်တယ်အမှန်တရား၄ချက်ကိုကွဲကွဲဝင်သိလာမှာဖြစ်တယ်လို့အမှန်တရားကိုရှာတွေ့ဖို့ရအတွက်ဒီလမ်းကြောင်းကသွားလို့ဆိုပြီးတော့လမ်းထွင်ပြီးတော့ဟောပြောပေးတာသာဖြစ်တယ်အဲ့ဒါမစ္စည်းမပฏิပဒါကိုချမှတ်တာနေ့ဟာဒီကနေ့ပဲလို့ဒီလိုပြောဒါတပည့်ဆက်ကြတရားရဲ့အနှစ်သာရအချုပ်ကဒါလေးပဲကျန်တာကမြတ်စွာဘုရားကသူဒုက္ခဆိုတာလည်းသိပြီးပြီဒုက္ခဆိုတာကိုလည်းပိုင်းခြားလို့သိပြီးပြီသိတယ်သိเสียအဖြစ်ဒုက္ခသစ္စာဆိုတာသိဖို့ပဲသမုဒယသစ္စာဆိုတာပယ်ဖို့ပဲနိရောဓသစ္စာဆိုတာမျက်မှောက်ပြုဖို့မေဃသစ္စာဆိုတာပွားဖို့ဆိုတဲ့အလုံးသဘောကိုသိတယ်အလုံးသဘောသိပြီးတော့လှုပ်တဲ့သဘောကိုလည်းသိတယ်လှုပ်ပြီးပြီဆိုတာကိုလည်းသိတယ်လို့အတိ၃ရပ်သစ္စာဉာဏ်ကိစ္စဉာဏ်ကတ္တဉာဏ်ဒုက္ခဆိုတာအတိုင်းအတာတစ်ခုရဒုက္ခအလုံးကိုလည်းဖော်ပြတယ်ဒုက္ခကိုထုတ်လုပ်နေတဲ့သမုဒယတဏှာအလုံးစုံကိုလည်းဖော်ပြတယ်ဒုက္ခនិရောဓနိဗ္ဗာန်ဆိုတာကိုလည်းပဲအတိအကျဖော်ပြတယ်ဒုက္ခនិရောဓဂ ामिनी အဲ့ဒီလမ်းကြောင်းကိုရောက်စေနိုင်တဲ့အကျင့်တရားကိုလည်းပြည့်ပြည့်စုံစုံဖော်ပြတယ်ဆိုအမှန်တရားကိုသိဖို့ရအတွက်သူ့လမ်းကြောင်းကနေလျှောက်ခြင်းအပြင်သစ္စာ၄ချက်အမှန်တရားကိုကွဲကွဲဝင်သူသိပြီးပြီဆိုတာကိုဒါသိရင်ဖျားလည်းဖြစ်မယ်ဒါသိလို့ရှိရင်ယဟန္တာလည်းဖြစ်မယ်ကိုယ်ပိုင်သိတဲ့ပုဂ္ဂိုလ်ကြတော့ဖျားဟောလို့မှလိုက်ပြီးတော့သိရတဲ့ပုဂ္ဂိုလ်ကြတော့တာဝကလို့ခေါ်တယ်ပေါ့နားထောင်ပြီးမှသိတာမို့သိတာချင်းအဲ့တော့ဒီပုံစံပဲသွားတော့တာပဲအကုန်ဒါတွေမသိမချင်းတဏှာဝကမလွတ်နိုင်ဘူးတဲ့ဒါတကယ်အစစ်မှန်ဖုံးကွယ်ပြီးတော့နေတာဖြစ်လို့ဒီအသိဉာဏ်တွေကိုရရှိဖို့ရကြိုးစားအထောက်အမှာဒါဓမ္မစကြာရဲ့အနှစ်သာရပဲဖြစ်တယ်ပေါ့တရားချစ်ခင်သူတော်စင်ပြိဿပေါင်းတို့လွန်ခဲ့တဲ့နှစ်ပေါင်း2600နှစ်ရောက်ကဒီဟောကြားဆုံးမခဲ့တဲ့အခုလိုချိန်အခုလိုရက်အခုလိုလမှာဟောကြားဆုံးမခဲ့တဲ့ဓမ္မစကြာတရားဆိုတာဟာမှန်ကန်တဲ့လမ်းကြောင်းကရှောင်လှမ်းပြီးတော့အမှန်တရားကိုတွေ့အောင်ကြိုးစားတဲ့ဤစနစ်ကိုထုတ်ဖော်ဟောကြားခြင်းသာဖြစ်တယ်ဒုတွေဟာလမ်းကြောင်းလည်းရှိနေတယ်အမှန်တရားဆိုတာလည်းရှိနေတယ်အမှန်တရားကိုတကယ်သိဖို့ဒုတွေမစ္စည်းမပฏิပဒါဆိုတဲ့လမ်းကြောင်းကိုရှောင်လန်းကြရမှာဖြစ်တယ်လို့ကိုယ်စီမှတ်သားပြီးဒီလမ်းကြောင်းတိုင်းဥလိမတုံရှောင်လန်းခြင်းဖြင့်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်တဲ့ပုဂ္ဂိုလ်တွေဖြစ်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာဘေးရန်กว่าချမ်းသာကြပါစေတတ္တဝါများစွာဘေးရန်กว่าချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာတို့ရဆန္ဒပြည့်ပါစေသက်ရှိချမ်းသာစိတ်ချမ်းသာတို့ရဆန္ဒပြည့်ပါစေဘုံလန္တာဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမမနောတရတိတဗ္ဗေတံဘဝယန္တုဒုက္ခနကမေတ္တာပုံနေတုသင်္ကမစုပေါင်းဖို့အမေတ္တာတဟုရောင်မြူပါဝင်ငွေလာမင်းနှင့်ရောင်ကြီးရှဲ့ယုံပေါင်းဆောင်ရခြင်းကြောင့်တဗ္ဗေတံကျွမ်းမဲ့ဥတုံလုံးစုံများစွာတတ္တဝါတို့ဤမနောတရတိမြင်မြဖြူစင်အေးကြည်လင်းသည့်ရေစဉ်ပြည့်တင်းစိတ်နှလုံးတည်ဟုသောရေအိုင်ကြီးအတွင်၌ဒုက္ခပင်ကသာစင်ထောင်ရအိမြจิตာတာယာပွင့်လန်းချမ်းသာဒုက္ခတည်ဟုသောကုမုဒ္ဒရာကြာပန်တို့သည်ဖုံးလန္တဝန္တရွှေမြူဝမုံလူလျက်ကြည်နူးပွဲကြုံဖူးပွင့်ကြကုန်သည်ဖြစ်ပေသ
သူကဏကလေအောင်လေးတဲ့ရောရှက်သင်ပြပီတိတိဟုသောယနံတို့သည်ဘဝယံတုကောင်းစွာမဲ့သွေကြိုင်လိုက်၍နေကြပါစေကုန်တည်း